ညင်နက်တန်းကောင်ရန်မြို့ပြရဲ့အထမင်ယုံကြည်ကြီးတစ်ခုမှာအောင်မြင်ကြော်ကြားတဲ့စီးပွားရေးလုပ်ငန်းရှင်ဦးမင်းခန့်တယောက်တည်းအလုပ်ရှုနေပါတယ်။သူဟာငွေကြေးနဲ့အာဏာအတွက်ဆိုရင်ဘသူ့ကိုမှဆိုနင်းချေခဲ့သူပါ။အလုပ်တွေပြီးလို့အိမ်ပြန်ဖို့တက်လီကားတွေကိုဝှေ့လိုက်တဲ့အချိန်မှာထူးဆန်းတာတစ်ခုဖြစ်ပျက်ခဲ့ပါတယ်။တက်လီကားကအောက်ထပ်ကိုဆင်းမသွားပဲအပေါ်ဆုံးထပ်မြင့်နဲ့အထပ်69ဆိုတဲ့နေရာမှာရပ်တန့်သွားပါတယ်။ဓာတ်လီကားတကားဖွင့်သွားတဲ့အခါအပြင်မှာယုံကန်းတစ်ခုမဟုတ်ပဲဝေဝါးနေတဲ့မြူနီးတွေကြားကမှတ်တိုင်းတစ်ခုကိုတွေ့လိုက်ရပါတယ်။အဲ့ဒီမှာလူ3ယောက်တန်းစီပြီးစောင့်နေကြပါတယ်။ထူးဆန်းတာကအဲ့ဒီလူ3ယောက်လုံးဟာဦးမင်းခန့်ရဲ့အတိတ်မှာသူ့အနိုင်ကျင့်ခဲ့ဘူးတဲ့သူတွေသူ့လစ်လျူရှုခဲ့တဲ့သူတွေဖြစ်နေတာပါ။တယောက်ကသူ့အလုဖြုတ်ခဲ့တဲ့ဝန်တန်းဟောင်းနောက်တစ်ယောက်ကသူ့ဖြစ်ပယ်ခဲ့တဲ့တငယ်ချင်းဟောင်းနောက်ဆုံးတစ်ယောက်ကတော့သူ့အချိန်မပေးခဲ့လို့အထီးကျန်စွာဆုံးကွာသွားတဲ့သူ့ရဲ့ဖခင်ကြီးပါဒီဓာတ်လေကားကအောက်ကိုပြင်းဆင်းမှုဆိုရင်မင်းမှာပါလာတဲ့ဝန်တော့ဝန်မိုးတွေကိုထားခဲ့ရမယ်လို့အတန်တန်တာဟင်းထွာလာပါတယ်ဦးမင်းခန့်ကနားမလည်နိုင်ပဲကြည်နေတော့သူ့လက်ထဲမှာအလွန်လေးလံတဲ့တန်တတာကြီးတစ်လုံးရောက်နေတာကိုသတိပြုမိသွားပါတယ်အဲ့ဒီတတာထဲမှာသူစုဆောင်းခဲ့တဲ့ရွှေငွေတွေစာချုပ်တွေနဲ့အောင်မြင်မှုတွေရှိနေပါတယ်ဓာတ်လေကားကတဖြည်းဖြည်းတုံခါလာပြီးပြုတ်ကျတော့မဲ့ပုံစံဖြစ်နေပါတယ်အဲ့ဒီအချိန်မှာဝန်တန်းဟောင်းကခွင့်လွတ်ခြင်းကိုတောင်းဆိုပြီးဖခင်ဖြစ်သူကမြတ်တာကိုတောင်းဆိုနေပါတယ်ဦးမင်းခန့်ဟာတတာကြီးကိုတင်းတင်းကြပ်ကြပ်ဖတ်ထားပါတယ်ဒါတွေဟာသူ့ဘဝတစ်ခုလုံးရင်းပြီးရှာဖွေထားလာတွေလीဒါပေမဲ့ဓာတ်လေကားကျိုးကတဖြည်းဖြည်းပြတ်တောက်လို့နှီးပါဖြစ်လာပါတယ်သူဟာသူ့ဖခင်ရဲ့မျက်လုံးတွေကိုကြည့်လိုက်တဲ့အခါနှွေးထွေးမှုနဲ့ဝမ်းနည်းမှုကိုတပြိုင်နက်မြင်လိုက်ရပါတယ်အဲ့ဒီအချိန်မှာပဲသူနားလည်သွားပါတယ်ဒီတတာကြီးကသူ့ကိုအောင်မြင်အောင်လုပ်ပေးခဲ့တာမဟုတ်ပဲသူ့ကိုငရဲကြအောင်ဆွဲချနေတဲ့အရာမှန်သိသွားပါတော့တယ်သူဟာတတာကြီးကိုဓာတ်လေကားအပြင်ဘက်မြူနင်းတွေကိုတွန်းထုတ်လိုက်ပါတယ်ဘုံကနေထန်းကြီးနဲ့အတူဦးမင်းခန့်လန့်နိုးလာပါတယ်သူဟာသူ့ရဲ့ရုံခန်းစပွဲပေါ်မှာအိပ်ပျော်သွားတာပါအိမ်မက်ကအရန်ကိုလက်တွေ့ဆန်လုံးပါတယ်သူချက်ချင်းပဲသူ့ဖုံးကိုကောက်ကင်ပြီးလားတွေနဲ့ချီပြီးစကားမပြောဖြစ်တဲ့သူ့အဖေစီကိုဖုံးခေါ်လိုက်ပါတယ်အဖေနေကောင်းရလားဒါအခုပဲအိမ်ပြန်လာခဲ့ပဲတဲ့အပြင်ဘက်မှာမိုးလင်းစပြူလာပါပြီလူတယောက်ရဲ့အစစ်ဆုံးအောင်မြင်မှုဟာသူ့ပိုင်ဆိုင်တဲ့ပစ္စည်းတွေမှာမဟုတ်ပဲသူနဲ့အတူရှိနေတဲ့လူတွေရဲ့အပြုံးမှာပဲရှိတယ်ဆိုတာသူနားလည်သွားပါတော့တယ်